ကိုကအရန်အန်းတာပေးမှာကိုကဘယ်လိုလဲဆိုတော့ဆင်းရွှေရနာတော့မဟုတ်ဘူးအားတည်ရမလားပေးမှာပေးမှာပေါ့ငါဘတ်ခုလုံးပေးမှာအော်ဘာဆိုကိုချစ်တဲ့လူဆိုရင်ကြာလေဆရာအဲ့လိုမျိုးအသေးပွဲလေးရဆာအဲ့လိုမျိုးဂယူးဆိုင်ချင်တာပေါ့နော်သူ့ရဲ့အဝတ်စားဆာအဲ့လိုဟိုခြေလန်းတိုင်းမှာကိုကအဲ့လိုမျိုးလေးဆင်ပေးချင်တာလှပသွားကိုနဲ့သူ့ဘာသာသူအရင်ဘယ်လိုပဲဖြစ်ဖြစ်ကိုနဲ့တွဲ
မင်္ဂလာပါမင်္ဂလာပါမချိန်နေအဲ့လိုပဲစုံတိုင်းရှိနေမြင်တယ်ဟုတ်သူနေ့တော့စပြီးတော့ဟိုဟာဘယ်လိုပြောမလဲအလုပ်စပြီးတော့လုပ်တယ်ရမောင်းနှမနေရောဟာဟိုကမစ္စတရီမီရေပေါ့နော်ပြီးတော့တောင်းတောင်းဘာမှလဲချိန်စီရလဲမလို့ဘုံဝင်လင်းလင်းပဲအဲ့လိုမျိုးပြောဆိုပြီးတော့လေအဲ့လိုမျိုးတခြားကိစ္စတွေတိုင်ပင်ပြပါတယ်ဟုတ်လားမနော်ဘာနဲ့နော်အဲ့ဘာဖြစ်ဟုတ်ကျွန်တော်မင်္ဂလာ အဲ့လိုမျိုးရှိပါတော့ဒါပေမဲ့အချက်တို့နှစ်ယောက်ကတော့အဲ့လိုတွေ့ရင်တော့တဲ့သွားတာပါပဲမိသွားတာပါပဲဟုတ်တယ်တော်တော်ကြီးစိတ်လှုပ်ရှားပါတော့ဟိုမောင်လေးလို့လည်းဒီလိုက်စေးလေးတွေကဒါဒီမတ်ချိန်တင်တဲ့ဒါပမာအောင်ဆုံးလိုက်စေးလေးပါအခုဆိုရင်ဒီအဓိကကတော့ရွှေပါညာတရကလေးဒီစိတ်ရွှေရတနာလိုက်စေးဆိုတဲ့အခါကျတော့လေအမှန်တမ်းပြောမှာဖိအားများပါတယ်ဖိအားများဆိုတော့ကျွန်တော်နှစ်ယောက်လုံ
ော့ရှိပါတယ်ဟုတ်အခုံနာပေါ့မယ်ဟိုကဖေးဒီဒါမမသူကဘာမခုံသူရဲ့ရင်ခုံတန်းနေရဘယ်လိုပြောရမလဲမိုင်းတော်တော်ဝေးသွားမယ်နော်ဟဲ့ရှောက်ရှောက်ပြောပြောပြောရှောက်ပြောနေရှောက်ပြောသူကရင်မီရီချာနေပြီမဲ့နော်အဲ့ဒါနဲ့ဘယ်နှယောက်ဘယ်နှယောက်တွေတော့ရှိရလဲမသိဘူးအဲ့ဘောတေးစေးထိုးတာဘာအဲ့လိုပဲတွေ့တိုင်းစေးထိုးတာအဲ့လိုမျိုးကိုမာလေးနော်ဟုတ်အနိုင်ငံခြားအဲ့လိုမျိုးမိုင်းနဲ့တွေ့လို့ချင်းဟိုနိုင်ငံခြားသွားမှာဒီနိုင်ငံခြားအဲ့လိုသွားနေတော့မှဟိုရှိမယ်ထင်ပြီးရှောက်ဆရတယ်အဲ့တိုင်းပဲမန်းချက်တင်ရအမလီသူပတ်စံနေအကုန်လုံးကသူအမေနဲ့အဖေအတွက်ပဲလုံးဝသူ၃ညတောင်မှမေးစရာပြန်တောင်းရမှာလို့ဆိုသူသူကမအမ်းနိုင်ဘူးလောလောဆယ်မှာသူမအမ်းဘူးသူကငယ်သေးတယ်ဟုတ်မမအမ်းလိုက်ပြီဒီကကလေးပဲရှိသေးရဟာဟုတ်တယ်မို့မမကိုအမ်းမဲ့တွေကများတယ်သူ့ကိုအမ်းမဲ့တွေများနေတာကျင်းမင်းကျင်းမင်းငယ်ချီဆိုတော့သူကကိုကိုတွေပဲကြိုက်တာလေအဲ့ကြောင့်လို့တင်မလားအဲ့လိုကခုကြခုကိုဖြစ်သွားပြီပေါ့နော်အဲအမတရားတရားပဲတရားပဲဒါခြေလေးခြေဟိုမှာတစ်ခေါက်ပွဲတက်တော့လည်းခြေဝက်ဖူးတော့တရားလိုချင်နေရတာတော်တော်လာတယ်သူကကျတော့နည်းနည်းဟိုဟာနည်းနည်းသူကမပေးဘူးသိတယ်သူမပေးဘူးကြည့်နေလူတွေပေးမှာအဲ့လိုမျိုးဆိုနည်းနည်းဘယ်လိုပြောမလဲခြေပြီးတော့လေခန်းလာတယ်ပြီးတော့ဟိုဟာ luxury sand နေပေါ့နော်ပြီးတော့ဒီမှာကျတော့အေးဝင်မှာကျတော့ဒီမှာဆိုရင်အဆုံရှိတယ်ပြီးတော့သူကဟိုဟိုတကယ်ကို balance ဖြစ်တယ်ဈေးနှုန်းတွေကလည်းမှန်ကန်တယ်ပြီးတော့ဒီမှာဆိုလဲသူတို့ပေါ့နော်ဆိုင်ကြီးပေါ့နော် time city မှာလည်းဖွင့်ဖို့ရှိပါတယ်ဟုတ်ကဲ့ပါစမ်းနေရပါတော့ဟုတ်ကဲ့ပါဆင်ရှင်ရနာပတ်သက်ရင်လည်းတခါမှတော့မများဘူးသေးတယ်အဲ့ဒါတော့အမှတ်ကြတစ်ခုပေါ့နော်အခုချိန်ထိဘာမှမများဘူးတော့ဘာမှမရှိပါဘူးမာကြီးတော့ရရင်ရပါမှာမရဘူးကိုကိုကြီးကမပေးဘူးလားပေးဘူးအဲ့လောက်လိုက်တင်ယောက်ျားရနေဘူးဟုတ်တယောက်မှလိုက်မသိဘူးဘာမှပေးရကောင်းမှလည်းမသိဘူးဟုတ်လားလိုက်သိလေကိုချင်းမှယူမှာပါဘာပစာရှိတိုင်းမရဘူးလေကိုမချစ်ဘဲနဲ့မယူနိုင်အဲ့လူတယောက်ကြီးရဲ့မျက်နှာကြီးကိုအဲကိုယောက်ျားအဖြစ်အမြင်နဲ့ကြည့်ရပေါ့ကိုမချစ်ဘဲနဲ့မယူနိုင်မှာရှင်အခါကျရင်မနဲ့အိယာထားတိုင်းသူမြင်တေးရမှာလေဟာငါရုပ်စိုးစိုးအဓိကလေဟုတ်ဘယ်လိုပြောမလဲပြဿနာဟိုဘီယာတောက်တဲ့ကောင်လေးတွေချစ်ဖို့ကောင်းတယ်ကွာဒါမဲ့သူတို့ကအဲ့လိုမျိုးနိုးလာပြီဆိုကိုတငယ်ချင်းနေဆိုလာမိဖို့ပါလဲတခါလေးတောက်တယ်လေသူကမိုးလာပြီဆိုအဲ့ဘီယာအနက်ကိုမတောက်တတ်တော့လေအဲ့အနက်ကိုခံပြီးတော့ဒီမျက်နှာရဲ့တောက်တတ်တယ်လို့ဆိုသိတော့အဆင်မပြေဘူးတင်တယ်သလားဒါမဲ့တော်တော်ကောင်လေးလေးရီဝူလေးနဲ့ချစ်ဖို့ကောင်းတယ်။ဒီဟာတောက်တက်တဲ့ကောင်လေးနဲ့ရီစားရသွားရင်အဲ့ဒီကောင်လေးကမတ်ချိတ်တွေမခေါ်သွားနဲ့။မတ်ချိတ်တွေကဘိုင်းဘိုင်းသွားတယ်။ဒါပေမဲ့မတောက်ဘူး။ဘေးနဲ့အမီးလိုက်စား။အဲ့ရဆင်မပြေဘူးလေနော်။ဟုတ်တယ်တော်တော်မပြေဘူးအဲ့ဒါကြောင့်လေနည်းနည်းအဲ့လိုမျိုးပေါ့ဒီဘက်ခင်မှာကြောင့်ခါလေးတော့လေတောက်တက်တာကောင်းပါတယ်။ကိုကလုံးဝမရတာမရတယ်လို့ဆိုအဲ့လိုမျိုးလည်းရှိဟုတ်။ရှိပါပါ။မိုင်းတဲ့ဟိုအသက်ရွယ်တခုရောက်နေပဲရှိမှာပါဟုတ်တယ်။အဲ့အသက်ရွယ်မရောက်သေးပါဘူး။ငယ်ကလည်းငယ်ပါသေးတယ်။မဟုတ်လေမော်လီပြောချင်တာချစ်ရတဲ့လူတွေကထာဝရရှိတယ်မလို့နေတိုင်းရှိတယ်အချစ်နဲ့ကင်းကွာသွားတဲ့နေဆိုတာမရှိပါဘူးဘာလို့လဲဆိုတော့အမြင်ချစ်တယ်လေအဲ့လိုမျိုးအဲ့လိုမျိုးဟာကိုကအရန်အန်းတာကိုကဘယ်လိုလဲဆိုတော့စိတ်ရှုရတဲ့နာတော့မဟုတ်ဘူးအသိရမလားပေးမှာ
ပေးမှာပေါ့ငါဘဝတစ်ခုလုံးပေးမှာမာဟိုမဆိုကိုချစ်တဲ့လူဆိုရင်ကြာလေချေအဲ့လိုမျိုးအသေးပွဲလေးရစားအဲ့လိုမျိုးဂယူးဆိုင်ချင်တာမဟုတ်လားသူ့ရဲ့အဝတ်စားစားအဲ့လိုဟိုခြေလမ်းတိုင်းမှာကိုကအဲ့လိုမျိုးလေးဆင်ပေးချင်တာလှပသွားကိုနဲ့သူ့ဘာသာသူအရင်ဘလို့ပဲဖြစ်ဖြစ်ကိုနဲ့တွဲဝိုင်းတောက်ပြောင်သွားတာမျိုးပဲဖြစ်ချင်တာပေါ့နော်အဲ့လိုဖြစ်စေချင်တာပေါ့အပြက်သွားပြီဆိုရင်တော့လောကခွေးဖြစ်ပြီအဲကိုကအဲ့လိုအရန်နေချစ်ပေးတာတဲ့မလားလှပပြီဆိုအဲ့လိုရီးစားဟောင်းတစ်ယောက်ဆိုရှိရတဲ့မလားကိုကအဲ့ဒီရီးစားအစ်စ်ကို surprise လုပ်တဲ့ချိန်မှာဟဲ့တဲ့နင်ရတယ်ငါတို့ကကျတော့လည်းအဲ့လိုမျိုးတွေတဲ့တေချာမလုပ်ပေးခဲ့ဘူးကွာငါတို့ကကျတော့နင်ရတယ်အင်ကြီးတွေဘာတွေတော့ပဲဆင်လာတယ်ဒီကောက်ကျတော့နင်ကအရန်နေချစ်နေရပေါ့ဘာညာရန်လန်းတွေ့တာနင်ကလို့ငါ့အော်လို့တစ္ဆာမှမရှိရနင်ကအခုခွေးဖြစ်သွားပြီမလားလို့အဲ့လိုပြောလိုက်တဲ့တဲ့မလားဒါပေမဲ့ကိုကကိုနဲ့တွေ့တဲ့အချိန်မှာတော့ကိုကလုံးဝလေဘယ်လိုပြောမလဲဟိုမင်းကလေးတယောက်လေချစ်သူတယောက်နေနေလေတကယ်ပြောရဟိုသူ့ဘဝကိုကိုနဲ့တွေ့ပြီဆိုရင်အာအရင်ကတော့ပို့ပြီးတော့အကောင်းစေချင်တယ်ပေါ့အဲ့လိုဘဝကိုအဲ့လိုအဲ့လိုစိတ်တော့စေတနာရှိပါတယ်အဲ့လိုတော့မရှိဘူးလို့ပြောဟိုတည်တယ်လေးစိတ်ပြတ်တယ်ပြီးပြီဆိုလည်းအဲ့လိုတစ်ခါကျရင်ရံဖြစ်နေရင်တည်းလေကိုပေးမယ်လို့ဆုံးဖြတ်ချက်ချထားပြီဆိုရင်ကိုကလက်ဆောင်ရအောင်ပေးတယ်အဲ့လိုမျိုးဟိုဘာမျိုးလင်းချက်မှမရှိဘူးပေါ့နော်အမကိုလက်ဆောင်ပေးလိုက်လို့သူပို့ချစ်လာတာတွေပါအဲ့ဒါတွေလည်းစိတ်မဝင်စားဘူးကိုပေးခြင်းလို့ပေးတာအဲ့လိုမျိုးကိုမှမျိုးပေးလိုက်ရတာနော်အဲ့လိုတော်မအောင်လေစိတ်စနာအောင်ကိုအမေလည်းမဟုတ်ဘူးတော်တော်လားတတိလည်းမဟုတ်ဘူးကိုယ်စနာကြည့်အောင်ကိုတော့မမရဘူးလေနော်တို့ကမရင်ချက်တဲ့လုပ်တွေမလုပ်ဘူးအဲကိုကကြည့်လိုက်တယ်ကိုကဒီလိုမျိုးလက်ဆောင်နဲ့ပေးထားဆိုသူရီစားအစ်ကသူ့ဘလောက်အန်းနိုင်လဲကြည့်လိုက်တယ်ကိုအန်းတာမကြည့်ဘူးကိုကအန်းခဲ့တဲ့လူဆိုတဲ့ကကြာဟုတ်ပြီသူထက်ရတဲ့အကောင်မလေးကသူ့အန်းနိုင်လားအဲသူ့ဘလိုဘွားနဲ့ထားနေလဲသူ့ဘလိုမျိုးဝတ်စားနေလဲသူ့ဘလိုနေထိုင်နေလဲဆိုတာမကြည့်ဒါပေမဲ့ကိုထက်သူ့တော့ပြောလိုက်ပါတယ်ငါထက်တာတဲ့ကောင်မလေးကိုပဲရှာပါလို့ဘာလို့လဲဆိုတော့လို့မြင်ငါအမြင်မှာပဲမြင်ချင်တာမလို့လို့နော်ဒါမဲ့စိတ်ထဲမှာတော့မတွေ့ပါစေနဲ့တော်လားဟာရှင်တွင်းဖြစ်ရှင်တွင်းဖြစ်အဲ့ဒါတကယ်ပြောတကယ်ကိုပြောတာပါအဲ့ဒါတော့တကယ်ကိုတိုက်ဆိုင်မှုသလား18နှစ်လောက်ကကြိုက်တဲ့ရီးစားတော့ကို့ကိုခုချစ်တီဆက်သွယ်တော့မယ်ဘာလို့ဆိုတော့ကိုကကြောင့်မြစ်တာတရားကြီးမားရလေကိုကတွေးခဲ့သမျှလူတိုင်းကိုဘာလို့ပြောမလဲဟိုစေတနာနဲ့ပဲသူကပေါ့နော်ဥမာစကားပြောတာအစားလေဟိုအမုန်းခံတယ်ဥမာတခုခုဆိုရင်အာမကြိုက်မကောင်းဆိုမကောင်းဘူးဆိုတော့တဲ့ဝေဖန်နေပေါ့နော်အတခုအဲ့လိုမျိုးစည်စနာထားတယ်မိသားစုလိုပဲမြဲသွားခဲ့တဲ့ခါကျသူတို့ကအခုချိန်ဒီလေဟိုကောင်းမွန်တဲ့ relationship ရှိပါတယ်ပြတ်သွားတဲ့ရည်စားတွေကအဲ့လိုပဲခါကျရင်လေဟိုဟိုပါလေဟိုဆွင်းစုတွေပိုင်းနဲ့တင်ဟဲ့နေပါဖြစ်တာနဲ့တော်ရနေလားဟာနေအရင်တော့အဲ့လိုမဟုတ်ပါနဲ့နေပါလို့ရှောက်တင်နေရလဲအဲ့လိုမျိုးလမ်းစုတဲ့လူတွေလည်းရှိရဲ့အဲ့လိုမျိုးပေါ့နော်အသက်ဗဒွန်ကိုရတဲ့ရှောက်ပြောတာဟုတ်တယ်ငါတစ်ခါမှတဲမကွယ်ဘူးကွယ်တာမြင်ဘူးလို့လားတစ်ခါမှတဲမကွယ်မကွယ်ဘူးဆိုတော့ချစ်တက်တယ်လေကိုကချစ်တက်တယ်ဆိုတော့တစ်ဖက်လူကမှဘလို့စိတ်နဲ့ချစ်လဲပေါ့နော်ကိုရဲကျတော့ပေးဆက်ခြင်းနဲ့ဥပိ္ပခာနဲ့တွဲထားတာအာကိုနဲ့တွဲတဲ့အချိန်မှာတော့ကိုလုံနိုင်တဲ့လောက်ကိုအကောင်းဆုံးလုပ်ပေးမယ်ဖြည့်ဆည်းပေးမယ်ဒါမဲ့okay ကိုတံမိုးမထားဘူးမကောင်းလို့ထင်တော့အချိန်မျိုး break လုပ်နိုင်တဲ့မိန်းမမျိုးပေါ့နော်အဲဘယ်တော့မှဟိုယောက်ျားတယောက်ကိုကြတော့ဟိုမှာအကူကျင်စိတ်တွေသူမရှိရင်မဖြစ်ဘူးဆိုတဲ့စိတ်နဲ့တော့ဘာမှမချစ်ဘူးအဲ့လိုမျိုး